သူများအကူအညီနဲ့အလင်းရောင်ယူနေတဲ့၍သူများကိုအားကိုးနေတဲ့၍တော့ဘတော်မကိုအစွမ်းစားနဲ့ကိုလင်းလက်တောက်ပနိုင်မှာမဟုတ်ပါဘူးဒါကြောင့်ကိုပိုင်အစွမ်းစားရှိအောင်စူးစမ်းရှင်သန်နေခြင်းကရှေ့လာမဲ့တစ်လျှောက်လုံးတစ်ဘဝလုံးအတွက်အကောင်းဆုံးပါပဲသူများရဲ့အကူအညီကိုအမြဲယူနေရတဲ့သူများကိုအမြဲအားကိုးနေတဲ့သူကတကူတည်းတောက်ပဖို့ဆိုတော့ဘယ်လိုနည်းနဲ့မှမဖြစ်နိုင်ပါဘူးပတ်ဝန်းကျင်အတိုင်းဝိုင်းမှာလဲကိုကတိမ်ငယ်တဲ့အရက်မှာရှင်သန်နေသလိုကိုဆက်ဆံနေကြပါလိမ့်မယ်ကိုပိုင်အလင်းရောင်နဲ့တောက်ပဖို့အခက်ခဲတွေရှိတတ်ကြပေမဲ့စူးစမ်းရုန်းကန်ထွက်တတ်ဖို့အတွက်ကျမတို့ရဲ့လုပ်ရက်တွေပေါ်အများကြီးဦးတည်ပါတယ်အချိန်တွေအတွေ့အကြုံအတွေးခေါ်တွေကနေသင်ကိုရှိနေတဲ့အယောင်လေးပိုလင်းလာအောင်လှုပ်ဆောင်ဖို့အတွက်ကျမတို့ကိုယ်တိုင်မှာပဲတာဝန်ရှိပါတယ်ကိုပိုင်အလင်းရှိနေတဲ့တပားသူရဲ့အလင်းတွေလည်းလိုအပ်မှာမဟုတ်ဘူးအားကိုတကြီးဖတ်ထွယ်ပြီးမှလင်းမဲ့အလင်းလဲလိုနေစရာအကြောင်းဘယ်လိုမှမရှိနိုင်ပါဘူးအထူးသဖြင့်အမျိုးသမီးတွေအနေနဲ့ကိုယ့်အတွက်အကောင်းဆုံးတော့အတောက်ပဆုံးတော့အလင်းရောင်ကိုစူးစမ်းရှောက်ပေးပါလို့ချစ်တဲ့စိတ်နဲ့မှာချင်ပါတယ်ချစ်တဲ့စိတ်နဲ့ဖတ်ပြချင်ပါတယ်ကိုပိုင်အလင်းရောင်လေးဖန်တီးနိုင်တဲ့သူအဖြစ်နဲ့လောကအလယ်မှာရှင်သန်တောက်ပလိုက်စမှာမိန်းကလေးရေတဲ့ဒါကတော့ကိုယ်နဲ့ရေးသားထား